နော်ချင်းနာမည်ကတော့ကိုရေးပါလေးလေပြောလို့ချင်းမှာအကိုရဲ့ယူနီယံပေါ့နော်ဒီပေါ့ပေါ့ဒါရောမင်းကလေးစိုက်ကနေပြီးတော့စိုးထားချင်းပေါ့အဲ့ဒီအတွက်ပေါ့ပေါ့ဒီနေရောက်ဟိုဘယ်လိုလဲနည်းနည်းတူတူကချေစိုက်ဖို့လဲဥစားလေးနည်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 းခပ်မြူးမြူးကြောကြောလေးရိုက်တာဒီဟာတော့မှာပဲတီးစုကလည်းမှာပဲတီးဆောင်ကလည်းမှာပဲကိုယ်တိုင်မင်းတယောက်တည်းနဲ့ one stop အဲ့တော့ဘယ်လိုကြောင်းရလေးလဲဒီနေ့ဘယ်လိုကြောင်းရလေးလဲဆိုတော့ချစ်ကြတဲ့ချစ်သူမျိုးခက်ကြံကြံလေးချစ်တဲ့တချင်လေးပေါ့နော်မမတခါမှမြည်ဘူးဒီဒါပထမဆုံးချိန်ကြီးလိုက်တဲ့တချင်ပေါ့သာဘယ်လိုပြောမလဲ story ကကျတော့ love scene နေပဲပါ။အဲနည်းနည်းခက်ကြမ်းကြမ်းလေးပေါ့နော်။ဘယ်လိုပြောရမလဲ။မမလည်းမပြောပြတတ်ဘူး။အချစ်ကြမ်းတဲ့ပုံစံမျိုးလေးပေါ့နော်။ဟဲ့လား။ MTV ထွက်တဲ့ချိန်ကျမှပဲအပြီးတော့ကြည့်တော့။ဘယ်ကနေပြင်လို့ရှိမှာ။မမ17ရက်နေ့17လပိုင်းကြာလို့ရှင်။မမ Bands Car Page ကနေမမတင်မယ်ပေါ့နော်။17ရက်နေ့ကြာလို့ရှင်။ထားတဲ့ဒီတက်ဒီတချင်းတွေပေါ့နော်ဒီတချင်းတွေရဲ့ပုံမှာဟိုအကူကတော့အမှုပညာပေါ်မှာလေဒါပေမဲ့အကူတို့အနေနဲ့ပြည်သက်ပုံမှာဒီတချင်းရဲ့တံပိုးတစ်ခုပေါ့နော်ဒီအမှုပညာပေါ်မှာဆိုမဲ့မျိုးသမီးတယောက်နဲ့ဒီမိန်းကလေးနဲ့ယောက်ျားလေးတယောက်ရဲ့ဒီဟိုခြေတဲ့ပုံစံလေးရောနည်းနည်းလေးဟိုအမှုပညာအနေနဲ့ပဲမြင်ပြပါလို့လေအဲ့ဒါပေါ့နည်းနည်းတောင်းမှရှင်းတယ်အဲ့ဒါတော့နည်းနည်းကြည့်ပါနော်